ဟောဟောတွေ့တဲ့ချမခွာဘေးရှာထွေးမှကြွကညာစင်မဒေါနာလေဘောတမဂရင်းနင်းဒခရစ်စတန်မီလီနီယမ်ဘမထူပူကွာကျိုးအဂရင်းခရစ်စတိုလော်ဂျီဘမစပယေဆုလေဘေတမမခုချွတဲ့မို့စားစရောနနာဒူလေစပယေဆုညာရင်ဂျမမျိုးရရမကွာပြီးညာမင်းနေဆိုဇာတိချွတဲ့စအထေငယ်မီရူဘီဟိတရားလိုဘမဆုလိဇမငါဝဤထလေရင်ဂျမမျိုးကွာပြီးညာရှာဂျီမဂျီဒူတဲ့တော်ဇောဆေမြက်ကကွာချီရူဘီသူလေရင်ကြလို့မငါဝကုမပဒုစဖယေဆုညာသွေဂျိုဆုမီနေဆိုဇာဘီဂီအိစေမြတဲ့ဂကူဟိဘရူကုထစင်ဇကွာသဒုပိုလိုလီစဖယေဆုညာမီနေဆိုဇာဖြောလာမချွေတမို့ဘူတလုံဖိလိပိညီထငွာစကွာဘီရှိဇကိုလထထီထစငွာစကွာဘီစစကွာဖိလိဘူတလုံစဖယေဆုနဲ့ကွာဂျွမ်မာနီမာလီဘီတလီနောနဲ့ကွာငိုင်းမီကတာဘီတလီဘူတလုံဘေမစမညာရုံငယ်မီစဖယေဆုလီဘီရင်ဂျမနီမာဂျိုနာမဘေနရှမငါဝစဖယေဆုညာဥစာချီချီငါငယ်မီဥစာလီဘီဥစာလီဘီမတယာဤဂျောမာအဂျေတဲလုကဆချိုပါတီရောလီဘီရေဂျဆုတီရောလီဘီဤညာမီနေကွာယေလာဆချီမူကူဘီဖိလီပီညီထွငွားစကွာဘီရှိစကွာတလီဘိုတာလိုစဖယေဆုလီမဂလာမဝူဒီရီဆုဒမညာရင်ဂျမကွာဘီဥဒရမဘမလီဒါရှစ်အော့ဖ်ဆာဗစ်စစ်ဘမတီလူရှိတဲ့မဂနီရှမငါဝါအေကနက်စကွာချိုဆူစဒူဘူညာအမမြင်းညဝလာအမမြင်းညဂျွာဂျောလာပြီတလီသီရိုချိုသီရိုဘက်တလေခိုရှောက်ဝမြင်လေခွာမတီလူရှိဂျောလိုကုတဲ့စဖယေဆူညာမီနကောမအီဒရဆူဘူညာကိုမလီပီတလီငါဝါဂူလငဲမီစဖယေဆူလီမဂလာမအီဒရဆူဒမနဲ့ကွာညာရင်ဂျမမြူကွာပြီဥဒရနာမအထငယ်မီအညာမဂတျမငါဝဘဆုကမဝတိဘူညာပါရှေဘူတဲငိစဂျလုဂုတိကုကွာဂျေဆုဘူတဲညာရေဂျာတာဂျာဆုရှာမုံဘက်ဖဆုငါလိုဘီထလီတဂျာလိုဂူလငယ်မီနုဝညာထူလီမငါနုဝနာဂူလီမငါနုဝကောလကွာဝဆုနာစရိုဆုလီဘီယိနဲလိုဥဒရီဆွေမီရင်ဂျာဆုလီဘီယိနဲလိုဘီဆရှေတကွာထလီဆဖယေဆုလီပတလိုထူလီဥဒရီဆုညာရှာမချွေတဲ့ငိုင်မီကချီချီလီခိုရောပါလာမနိမဂျိုနာကလိုဖိလိပိထညေထွေချိုစကဘီဟင်စကွာလီဘူတငဲဘညာဤညာဝစာဖြိုဂျိုစာငိုင်မီဝစာဘီတွေဝငါမမီဒိုတဲ့ဖုကမယေဘီယီမဒူဂျာကျေကျေတဲ့ဥလိသစညေချိုပါဖြိုရိုစညေစောဇာဖြိုဂလီလာလိုဤညာစောဇာဟေဖြိုဂျိုချာစကျေကျေဂျာရိုစညေရှေကွာချေနာလောလိုရှာမထမညာလေဘတုဒကွာရှာမငါလိုဘီတလီဘတလုံကျေကျေဝါဂျွာဂျောမကျေကျေဘီဘမအာဂျေတဲ့လိုကစစပယေဆုညာစောဇာအမြန်ဘီဂျေကူဂျွာမတဲ့မြူရီနာမစပယေဆုညာရောဂျေဆုဆဇဘူတဲ့မဂလာမငါဝမမီတဲ့တိတခုကနာစဒငူချီလာမဂျွာစဆေရောနာနာဒူယီလေ